โอเคဒီကကျွန်တော်တို့ဒီ layer ရဲ့ property လေးတွေကိုကျွန်တော်တို့ပြောင်းကြည့်အောင်เนาะဝင်ပြောင်းကြည့်အောင်โอเคကျွန်တော်တို့ဒီမှာအဲ kaleidoscope ဆိုတဲ့ layer လေးဟုတ်ပြီเนาะ layer left မှာရှိပါတယ်နံပါတ်5ခုမြောက် layer ပေါ့เนาะသူ့ကိုကျွန်တော်တို့ select လုပ်လိုက်မယ်ဟုတ်ပြီသူ့ရဲ့ရှေ့မှာဒီမှာအဲ trigon ပုံလေးရှိတယ်သူတစ်ချက်နှိပ်လိုက်မယ်အဲ့ဒါဆင်းဒီမှာသူ့ရဲ့ trigon အောက်မှာသူပြင်နိုင်လို့ရမယ်ဒီ effect တစ်ခုကိုထည့်ပစ်ထားတယ်အခုပြင်နိုင်လို့ရတာဘာလို့ transform အဲ့တော့ကျွန်တော်တို့ဒီရဲ့ layer property ကို transform အသွင်လေးပြောင်းကြည့်မယ် transform ဆိုအသွင်ပြောင်းတာသူတစ်ချက်နှိပ်လိုက်မယ်ဩသူ့ကိုဘာတွေအသွင်ပြောင်းလို့ရတော့ကြည့်ကြည့်အောင် anchor point anchor point ပြောင်းရမယ် anchor point အခုတော့ anchor point 360 143မှာရှိနေတယ်เนาะနောက် position သူရဲ့ဒီနေရာနောက်သူရဲ့ scale ဟုတ်ပြီเนาะပြီးရင် rotation လှည့်တဲ့နေရာနောက် opacity opacity ရှိမဲ့နေရာလေโอเคเนาะအဲ့ဒီမှာကျွန်တော်တို့သူ့ကိုကျွန်တော်တို့ဒါ position ပြောင်းကြည့်မယ် position အဲ position မှာကျွန်တော်တို့ကသူ့ကို extend mode ပြောင်းပါဟုတ်ပြီเนาะအာဒီမှာ extend mode widen mode ဆိုဘာကိုပြောတာလဲဆိုတော့ extend mode ဒီရှေ့ရနေတယ် widen mode ဒီနောက်မှာနေတယ်ကျွန်တော်တို့ဒါငယ်ငယ်တုန်းကသင်ချာတွက်ခဲ့တဲ့တွင်လဲ x y x, y ဟုတ်တယ်เนาะ x ဆိုတာကကျွန်တော်တို့ဒီရဲ့ရေပြင်ကြီးဒီရဲ့လမ်းကြောင်းကြီးကိုပြောတာပါ y ဆိုတာက downlight ရဲ့တန်ဖိုးကိုပြောတာပါဒါကိုကျွန်တော်တို့ကအဲ dimension တစ်ခုရှိတဲ့အတွက် 2D dimension 2D ဆိုတာအဲ 2D dimension တစ်ခုပေါ့เนาะ x dimension နဲ့ y dimension 3D တွေကြာရင် dimension နောက်တစ်ခုတိုးလာတယ် 2 dimension တစ်ခုကတိုးလာတယ်သူ့ကိုကျွန်တော်တို့က z dimension လို့ခေါ်တယ်ပေါ့เนาะဒါ 3D ဆိုတာအထူပါပါလာရင်ဒါ 3D ပဲအထူမဟုတ်သေးဘူးအဲဒီအထက်နဲ့အောက်ပေါ့เนาะရေပြင်ကြီးရဲ့ downlight ရဲ့တန်ဖိုးတစ်ခုပဲပါလာရင်ဒါ 2D ပေါ့เนาะ okay ဒါ 2D ပါဒီကျွန်တော်တို့ဒါ position 8 tan mode position ကိုကျွန်တော်ပြောင်းဘယ်လောက်ပြောင်းမလဲဆိုတော့160ပြောင်းလိုက်မယ်160အဲဒီရဲ့အဲဒီနားလေးကိုစောင့်ကြည့်တာဒီနားလေးကိုစောင့်ကြည့်တာဘာပြောင်းသွားမလဲဆိုတာเนาะโอเคအဲ့နောက်ခေါက်လိုက်မယ်ဟောဒီဘက်ရွှေ့လာတခုရွှေ့လာသူရဲ့နေရာတခုဒီမှာရွှေ့လာတယ်โอเคเนาะငါ့ဆိုရင်တော့ဒီဘက် right ကိုလည်းဒီနားဘက်ကိုရွှေ့ကြည့်အောင်เนาะ right ကိုလည်းကျွန်တော် right ကို select လုပ်လိုက်မယ် select လုပ်ထားလိုက်မယ်โอเคသူကို select ထားလိုက်ပြီ keyboard ပေါ်ကနေ t ကိုနှိပ်လိုက်မယ် keyboard ပေါ်ကနေ t ကိုနှိပ်မယ်โอเคဒီလိုလည်းနေဘာဖြစ်တော့ opacity ဆိုပြီးတိုးလာတယ်အဲခုနကမျိုးအဲ transform ကိုသွားနေကြရမလို့တော့ transform နဲ့ opacity ကိုသွားမယ်အော် sorry opacity မသွားပါဘူး opacity ကိုနောက်တစ်ဆင့်မှာသွားမယ်အဲ loss loss ဒီကောင်ဟွာလုပ်ပြီးတော့အဲ position ဆိုတော့ဘာနဲ့စတော့ p နဲ့စတယ်အဲ့တော့ p ကိုနှိပ်ရင် okay ဟော position ရောက်လာပြီဟုတ်ပြီနော်အဲ့ဒီရဲ့ extend mode ပြောင်းလိုက်မယ်ဒီက extend mode ကို960လို့ပြောင်းလိုက်မယ်အပြီးအနောက်ခေါက်မယ်ဟောဒီဘက်တစ်ခုတိုးလာပြီဟုတ်ပြီနော်ကဲသူတို့ကိုဘေးရနှစ်ခုကိုတော့ကျွန်တော်တို့ကဒီ design theory ရာနည်းနည်းလေးအဲသူတို့ကတအားထင်းနေရင်ပို့ပြပေါ်လွင်းနေမယ်လေသူတို့ကအလဲဝဲကျွန်တော်တို့ပတ်မိုးနေတာဖြစ်တဲ့အတွက်သူတို့ opposite လေးတွေကိုဘေးနှစ်ခုရ opposite လေးတွေကို short ချပလိုက်မယ်ကဲအရင်ဆုံးဒီက left ဆိုဒီကောင်ရ opposite ဆိုရင်ဒီမှာအဲ300 100ရှိနေတာကို30ထားလိုက်မယ်ဟောခက်မိမိလေးဖြစ်သွားတယ်ဟုတ်ပြီနော်အဲဒါဆင်အလဲရဲ့ထင်းမှုကပို့ပြီးပေါ်လွင်းလာတယ်ဗောနော်ဒီမှာလဲကျွန်တော်တို့ဒါကဲခဏလေးမျိုး right ကိုပဲယူထားမယ်keyboard ပေါ်ကနေဒီကိုနှိပ်မယ်။ဟော opposite တဲအောင်လာတယ်။သူ့လည်းဘယ်လောက်ထားမလဲ။30ပြန်နာခေါက်လိုက်။ okay မိန်သွားပြီ။ဟုတ်ပြီနော်။အဲဆိုရင်အဲဒီရေပုံလောက်ပြီးတလောက်လို့တင်းအောင်ဗျာ။ file save ပေါ့နော်။